2020ဇန်နဝါရီလအတွင်းကတောင်တဘုံမြို့နယ်မှာနေထိုင်တဲ့အသက်23နှစ်အရွယ်မလွေမဦးဟာခင်မဟောင်းဖြစ်သူစိုးကြီးခေါ်စိုးသူရရဲ့ဓာတ်ဆီလောင်းမီးချိုတာခံခဲ့ရပြီးဆေးရုံမှာတလနီပါစိတ်ကူတမှုခံယူနေရင်းသေဆုံးသွားခဲ့ပါတယ်သေးဆုံးခဲ့တဲ့အမျိုးသမီးငယ်ရဲ့မိဘတွေကအပြင်းအထန်နာကျင်စင်မှုနဲ့တရားစွဲဆိုထားတာကနေလူသတ်မှုပုံမှန်300နှစ်နဲ့ပြောင်းလဲတရားစွဲဆိုခဲ့ပြီးဒီကနေ့အရှေ့ပိုင်းခရိုင်တရားရုံးမှာ3ချိန်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။သေဆုံးခဲ့တဲ့မိန်းကလေးငယ်ရဲ့မိသားစုတွေကတော့အမှုမှန်ပေါ်ပေါက်ဖို့မျှော်လင့်နေကြပါတယ်။အမှုမှန်ပေါ်စေချင်တယ်ဗျ။အမှုမှန်ကအခုကပေါ်အောင်လို့လည်းကြိုးစားနေရပါတော့နော်။ပေါ်လဲပေါ်မှာပါ။ဒါမှဟိုပြည့်ကအကြီးအသေးပေါ့အဲ့ဒါလေးပဲကြွားသွားမယ်လို့ကျွန်တော်ထင်တယ်။ဟာဟိုကျွန်တော်တို့ကတက်တဲ့ရတော့ခိုင်းလုံနေရပဲလေ။မန်းရယ်မအုပ်ဟာခင်မုန်းဖြစ်သူစိုးကြီးခေါ်စိုးသူရားနဲ့ကွာရှင်းထားတာဖြစ်ပြီးမိဘနဲ့အတူနေထိုင်နေတာဖြစ်ပါတယ်။2020ခုနှစ်ဇန်နဝါရီလ17ရက်နေ့မှာစိုးကြီးခေါ်စိုးသူရားဟာမန်းရယ်မအုပ်ကိုသူ့မိဘနေအိမ်ကခေါ်ထုတ်သွားခဲ့ပြီးတစ်ဖက်ရက်ကွက်မှာရှိတဲ့ကားပေါ်ရီုံတစ်ခုမှာဓာတ်ဆီလောင်းပြီးမီးရှို့ခဲ့တယ်လို့မိသားစုဝင်တွေစီကသိရပါတယ်။ဒီမှုနဲ့ပတ်သက်ပြီးလာမယ့်ရုံချင်းကိုတော့ဇူလိုင်လ9ရက်နေ့ကိုချိန်ဆထားတယ်လို့ကိုအောင်ဦးကပြောပြပါဗျ။တရားဝင်မှာတော့အခုဒီ15ခန်းဘက်ကပေါ့နော်။တရားဘက်ကရှိနေမငားသေးတယ်တော့မရှိသေးတဲ့အတွက်စစ်လို့မရဘူးလို့ပြောရဲဒီနေ့ကိုစစ်လို့မရတော့မှကျွန်တော်9ရက်နေ့ကိုရုံချင်းပြန်ချိန်ထားပါမယ်ဗျ။မီးလောင်ခံထားရပြီးကတဲ့ကမလွေမာဦးရဲ့မျက်နှာဟာသူ့နှကိုပုံစံနဲ့လုံးဝကွာရှားသွားပြီးမှတ်မှတ်မိတော့လာအောင်ပဲပျက်စီးနေခဲ့ပါဗျ။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမီးချို့ခံရတဲ့ဖြစ်စဉ်မြင်ကွင်းတွေကိုမိသားစုဝင်တွေအပြင်ပတ်ဝန်းကျင်ကလည်းမြင်တွေ့ခဲ့ရတယ်လို့အတည်ပြုထားတာဖြစ်ပါတယ်ရှင်။